တန်ကိုရီးယားနိုင်ငံမှာအိုမီကရွန်ဗိုင်းရပ်မျိုးကွဲကူးစက်မှုလှိုင်းကျဆင်းသွားတဲ့အတွက်ကရောဂါဆိုင်ရာကန့်သတ်ချက်စီးမင်းတွေကိုဆက်လက်ဖြေလျှော့ပေးမှုအနေနဲ့မေလကစတင်ပြီးအပတ်စဉ်ရာနဲ့ချီတဲ့လေကြောင်းခီးစဉ်တွေထပ်တိုးသွားမယ်လို့အဘလာချောင်းနေကထုတ်ပြန်ခဲ့ပါတယ်။လာမယ်လကစတင်ပြီးအမေရိကန်ဥရောပထိုင်းနဲ့စင်ကာပူကဲ့သို့ခီးစဉ်တွေအတွက်နောက်ထပ်သတင်းပတ်အလိုက်လေက
Beijing ne Beijing Longjiao Yi Wenji Zhang He Chu ga pyo ba de. Da bian Sun la ma naw the abat sin Li Zhang khii sin tia go that tu twa ma phit bi Sun la ma khii sin 300 go that tu twa me lo pu sai wenji thana ga pyo ja ka ba de. Lat shi ma Tang Korea ma abat sin Li Zhang khii sin 420 da shi bi Kayoga ma tai ngin ga Li Zhang khii sin 4814 go shi ka de lo su ba de. Omicron kusam mu atho the yauk ni de a chi ni ri go jaw lwa nai ga de nai ngan ri ha quarantine mu wara ri go phit shot ni de twa ပြည်ပ နိုင်ငံကို တွား ရောက် လူသူတွေ ပုံမှန် မြင့်တက် လာ လိမ့် မယ် လို့ မျှော်မှန်း ထား ကြောင်း ကြောင်း က ပြော ကြ ခဲ့ ပါတယ်။ တန်ကိုရီးယား မှာ သတင်း 3 ပတ် ခန့် အတွင်း ကိုရိုနာ ဗိုင်းရပ်စ် ကူးစက် ခံရ သူ ကျဆင်း သွား ခဲ့ တာ ပဲ ဖြစ် ပါတယ်။ တန်ကိုရီးယား မှာ မဖြစ် မနေ ကာကွယ် ဆေး ထိုးနှံ ရမယ် စည်းမျဉ် တွေ နဲ့ ပြည်ပ က နေ ရောက် ရှိ တဲ့ ကာကွယ် ဆေး ထိုးနှံ ပြီး တဲ့ ခီး သွား တွေ မဖြစ် မနေ ကွာရန်တင်း ဝင် ရောက် ရမယ် စည်းမျဉ် တွေ ကို ဖြေလျှော့ ပေး ခဲ့ ပြီး နောက် အဆောက်အုံ အပြင် ဘက် မှာ နှာခေါင်း ဆီး မဖြစ် မနေ တက် ရမယ် စည်းမျဉ် အပါအဝင် ကယောဂနယ်တက်ဆိုင်တဲ့စီးမြင်အများစုကိုအခုလကုန်ပိုင်းမှာရုပ်သိမ်းသောဘုစင်စာတုံးတက်နေတယ်လို့သိရပါတယ်။ဧပြီလ၄ရက်နေ့ကစတင်ပြီးတည်တံ့လူစုဝေးမှုကန့်တချက်ကိုရှေ့ဦးကနေဆယ်ဦးထိတုံးမြင်ပေးခဲ့ကစားတောက်ဆိုင်တွေဘားတွေနဲ့အခြားပြင်ပနေရာတွေမှာနေထိုင်နေတဲ့အချိန်ကိုလည်းတနအီထက်မှန်တုံးမြင်ပေးခဲ့တယ်လို့ဝန်ကြီးချုပ်ကင်ဘူကွမ်ကပြောကြားခဲ့ပါတယ်။တန်ကိုရီးယားမှာကူးစက်
ဒီနေ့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 ဒ
along song kusam murigo chasenjing on nikwin sigere lule down shiturigapya jakevari. Ebalangai niga nila kusak kayadu, natin shit down chatonea kuzali ushigabi. Mashala lebanga nila sanjinin kusak kayadu, chantain, nat down, tatown tonya, nasashiwne, nanshin, miada yojadagarabi pibare. Tanguria suyaga lijang keys in a two me melu to biangabinama. Tanguria lijanae shea tamuha, tidamakone yaganoti, mienta togare lutiavare.